ကျမောင်းရှောင်းကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ပစုံတောင်မြို့နယ်တွင်အနေရင်များအားရှောင်းမြန်ပြားများအခမဲ့တဆင်ပေးတဲ့သတင်းဖြစ်ပါတယ်။ပစုံတောင်မြို့နယ်တွင်ပြည်သူများအားရှယ်အနေနဲ့လမ်းအနေအသိရှိနိုင်လာစေရန်အတွက်အသိပညာပေးခြင်းလုပ်ငန်းကိုအောက်တိုဘာလ30ရက်နေ့ပိုင်းကအခြားပစုံတောင်လမ်းပစုံတောင်ဆေးရှိနယ်ဘွကျော်ဆန်လမ်းတို့တွင်ဆောင်ရွက်ကြကြောင်းသိရပါတယ်။အဲ့ဒီလိုဆောင
Xiaomi, she mounted me, ye see can let's get like naye, a tipping a base as I'll pay with him. And ye meago, she and ye can we see a dread, Xiaomiya doesn't beat him, some as I don't see a barre. Did the regular has so young a people to have your barration?